ဟုတ်တယ်ကိုဟောကြပါတယ်ပြည့်ညတရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်သင်ချောက်ရောက်တရားနာကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လိုက်လဲစွာလဲကျေးဇူးအပ်ပါတယ်တယောက်စီပေါ်မှာဖျားသခင်ရဲ့ကြွယ်ဝစွာသောကောင်းကြီးမင်္ဂလာအဖျားပြားတွန်းလောင်းချပေးပါစေလို့လည်းရှေးဦးစွာဆုတောင်းမြတ်တာပို့သပါတယ်သင်ချပါတယ်ဟောကြားသွားမယ်ခေါင်းစဉ်ကတော့The Sabbath that Jesus kept သခင်ယေရှုခရစ်စောင့်တဲ့ဒီလိုနည်းစေခေါင်းစဉ်နဲ့ဟောကြားမှာဖြစ်ပါတယ်ကျွန်တော်ခရိယာမှာခိုင်းကနာတွေအများကြီး꿰နေပါလေ။ဒါကြောင့်ဘုရားရှင်ဒါမျိုးဥပုံလေးနဲ့ပတ်သက်လို့တော့အယူအဆ3မျိုးပဲ꿰ပါလေ။အလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်။တစ်မျိုးကပထမနေ့တနင်္လာနေ့ဆန်းရောက်တာနေ့ဟာဟောကြားပါလေ၊သင်ကြားပါလေ။ဥပုံလေးဖြစ်တယ်လို့စောင့်သိနေကြပါလေ။တစ်မျိုးကတော့ပထမနေ့အလေးနဲ့စဉ်းစားဖို့ခသိန်းသောရာတွေ6ရက်တန်ဖန်ဆင်းပြီးပထမနေ့ကဥပုံလေးဖြစ်တယ်။ပြည့်ညတရားကိုကျင့်ဖို့ဒီနေ့အဲ့ဒီနေ့ဥပုံလေးဖြစ်နေစောင့်သိကြပါလေ။ဒီတစုကတော့နေတိုင်းဥပုံနေလို့ပြောတဲ့အလေးနဲ့အခွက်တစ်ခွက်လည်းရှိပါတယ်ဟုတ်တယ်ကိုဟောကြပါတယ်အားလုံးဟာတရားကိုကျင့်ပွင့်ရတဲ့တကယ်ဟောကြပါတယ်အမှန်တရားအထင်နဲ့လေးလေးစားစားစောင့်သိနေကြတာပဲဖြစ်ပါတယ်ဥပ္ပတ္တောတမန်တရားဘယ်လိုရှိလဲအဲတော့ကျွန်တော်ဒီညနေမှာကိုငချင်းကိုချင်းမို့မဟုတ်ပါဘူးဟုတ်တယ်ကိုဟောကြပါဘာသာတရားဆိုတာကြောင်းတဲ့တရားအမြင်ပွားဖို့လည်းမဟုတ်ပါဘူးဟောကြပါတယ်သင်ကြပါဘာသာတရားမှာအငင်းပွားလို့ရခိုင်နှုတ်ကပတ်တော်တမန်တော်အနိုင်ရဖို့အရေးမကြီးပါဘူးအမှန်ရဖို့ကအရေးကြီးပါလေအမှန်တရားကဘယ်ဟာလဲဆိုတဲ့အချက်ကတော့ကျွန်တော်မှာကျွန်တော်အသက်တာအတွက်အရေးကြီးဆုံးအချက်ဖြစ်ပါတယ်သင်ကြပါတယ်ခရိယန်ဆိုတာသခင်ယေရှုခရစ်နောက်လိုက်တယ်ပါနှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲအဲ့တော့သခင်ယေရှုခရစ်ဘယ်နေ့စောင်းခဲ့တယ်လဲဒီဖြစ်ကိုကျွန်တော်ရှားကြမှာဖြစ်ပါတယ်သခင်ယေရှုခရစ်ဘယ်နေ့ကိုစောင်းခဲ့တယ်လဲဆိုတဲ့အချက်ကိုလေ့လာသွားကြပါစို့ဒါကြောင့်ဘုရားရှင်ကတခင်ယေရှုခရစ်နဲ့တပည့်တော်တွေဂျုံင်းထဲမှာဖြတ်သွားကြပါတယ်။အလေးနဲ့စဉ်းစားဖို့ရတဲ့ဂျုံဒီတွေကိုပုတ်ပြီးတော့တပည့်တော်တွေကစားကြတယ်။ဘုရားရှင်ကိုရအတွက်ဟောကြပါလေ။သိစားတဲ့အတွက်ကြောင့်စားတယ်လို့တမန်ကျမ်းစာမှာဘုရားရှင်ကနှုတ်ကပတ်တော်တမန်တရားစင်မတဲ့ခရစ်ဝင်ခန်းကြီးဆက်နေအငယ်တက်ကနေငါးကိုဖတ်ကြည့်ကျွန်တော်တွေ့ရပါတယ်။ဘုရားရှင်ကိုဟောကြပါလေ။တချို့အဲ့ဒါဘာပြောလဲသခင်ယေရှုခရစ်ကဥပုံနဲ့မလိုတော့ဘူးဆိုတာပြသွားတာ။ဟောကြပါလေ။သူကိုယ်တိုင်ဥပုံနဲ့ကိုဒါကြောင့်ဘုရားရှင်ကနှုတ်ထိုးပေါက်သွားခဲ့တယ်လို့တချို့ကပြောနေကြပါလေ။အလေးနဲ့စဉ်းစားဖို့ခရစ်ကိုဟောကြပါတယ်။ဂျုံင်းထဲမှာဖြတ်သွားတာဥပုံလေးကိုဖြတ်သွားတာမဟုတ်ပါဘူး။ဟောကြပါတယ်။သင်ခရစ်ကိုသူ့ဥပုံလေးချိုးဖြတ်တယ်လို့ဆွဆွဲတဲ့အခါမှာသခင်ခရစ်ကိုချက်ချင်းဖြီးပြီးတယ်။အလေးနဲ့စဉ်းစားဖို့ရတယ်။ဒါဝိဟာအစာငတ်ပြီးတော့ဗိမာန်တော်ထဲမှာပုံနေရတဲ့အခါမှာသူကိုယ်တိုင်လည်းမစားအာသူ့လူတွေလည်းမစားအာဘူးယေဘုယျသေးတာလင်စားရတဲ့ဆေးတော်မုန်းကိုသူစားနေတယ်။ဟောကြပါတယ်။ဒါမဲ့အပြစ်မဖြစ်ဘူးလို့ဘုရားကပြောတယ်။ဟောကြပါဘူး။တသမဲ့စော်ကားတာမဟုတ်ဘူး။တကယ်ကိုငတ်လို့စားတာ။ဒါကြောင့်ဘုရားကတမန်တရားဘယ်လိုရှိလဲဆိုတာ။အခုလဲငါနဲ့ငါတပည့်တော်တွေဟာဆိုရင်အစာမစားဘဲဟောကြပါလေ။အစာမစားဘဲနဲ့ဘုရားသခင်အမှုတော်ကိုဆောင်းနေဆောင်းနေရတယ်။ဒါကြောင့်စားလို့ဘုရားသခင်ပုတ်စားတာဟာအပြစ်မဟုတ်ပါဘူးလို့ဖြေခဲ့ပါလေ။အလေးနဲ့စဉ်းစားဖို့ရတယ်။စားလို့ပုတ်စားတာဟာဟောကြပါ။အပြစ်မဟုတ်ပါဘူးလို့သခင်ရှိခိုးကဖြေခဲ့ပါလေ။ဘုရားကကျင့်ပွင့်ရအတွက်ဟောကြပါလေ။သင်ကြပါ။နောက်အဲ့ဒီရှင်မသက်ခရစ်ဝင်ခန်းကြီးစနစ်ရှေ့ကိုဆက်ဖတ်ပါဖတ်လို့ရှင်ဘာတွေ့ရမလဲဆိုရင်ဗိမာန်တော်တစ်ခုကိုသခင်ယေရှုခရစ်ရောက်သွားတယ်ရောက်သွားတဲ့အခါကျဗိမာန်တော်ထဲမှာလက်တစ်ဖက်သေးတဲ့လူတယောက်ရှိတယ်ဒါနဲ့လူတွေကသခင်ယေရှုခရစ်ကိုမေးတယ်ဘုရားရှင်နှုတ်ကပတ်တော်ဥပုံနေမှာဆေးကုနိုင်သလားတဲ့အလေးနဲ့စဉ်းစားဖို့ရတယ်ဥပုံနေမှာလူနာတွေကိုဆေးကုနိုင်သလားလို့မေးတယ်ပြည့်ညတ်တရားအဲ့ဒီချိန်မှာသခင်ယေရှုခရစ်သူတို့ချက်ချင်းပြန်မေးကုန်မေးတယ်စဉ်းစားပါတယ်သခင်ယေရှုခရစ်မေးတဲ့မေးကုန်ကတော့တဲမင်းတို့ထဲမှာတဲ့တိုးတော်ဥပုံနေမှာရေလွှဲနေကြရင်ဟောကြပါနောက်တည့်ရက်မှာဆယ်မဲ့လူဘယ်နှယောက်ရှိလဲကျင့်ပွင့်ရအတွက်ဟောကြပါဘုရားပြောလဲတင်ကြပါတယ်ဥပုံနေမှာတိုးတော်ရေလွှဲနေကြနေနောက်တည့်ရက်မှာဆယ်ရသေးမှာပေါ့ဒီနေ့ပဲဆယ်ရမှာပေါ့အလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ဟုတ်လေးကိုဟောတိုးတော်ကပြည့်ညတ်တရားကိုကျင့်ပွင့်ဒီမှာစူးလို့ဟောကြပါတယ်ဒီနေ့ရေလွှဲနေဆယ်ရမယ်ဆိုရင်ဒါကြောင့်ဘုရားရှင်ကနှုတ်ကပတ်တော်ဥပုံနေမှာတိုးတဲ့မြတ်တဲ့လူကဥပုံနေမှာစီးကူးတက်မှာပေါ့ဟုတ်လေးကိုဟောကြပါတယ်စေကုနိုင်ပါလေလို့ပြောခဲ့ပါတယ်ဒီကလူမျိုးတွေအထုံးစားရဆိုရင်ဥပုံနေမှာမွေကိုက်ရင်အသေးခါမယ်စေကုလို့မရဘူးသူကြတော့နောက်တည့်ရမှာစောင့်နေလို့မရှိဘူးလူကြတော့နောက်တည့်ရစောင့်နေရမယ်ဆိုတာမင်းတို့ဘာအဓိပ္ပာယ်ရှိလဲဥပုံနေမှာယေရှုပြုရတယ်ဆိုပြီးတော့အဲ့ဒီလက်ပေနဲ့လို့မင်းလက်ကိုအပေါ်ထောင်လိုက်လို့ပြောလိုက်တယ်လက်အပေါ်ထောင်လိုက်တယ်တခါတည်းအကောင်းပဂတိဖြစ်သွားတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟုတ်ကြပါလေ။ရှင်တော်ညီကောင်မောင်တို့သခင်ယေရှုခရစ်လက်ထက်ကဥပုံနေဘယ်နေလဲဆိုတော့ပြဿနာမရှိပါဘူး။ဥပုံနေကိုဘယ်လိုစောင်းရမလဲဆိုတော့ပြဿနာရှိနေပါလေ။ဟုတ်ကြပါလေ။ဘာဖြစ်လို့ဥပုံနေဘယ်လိုစောင်းရမလဲဆိုတော့ပြဿနာတွေပေါ်နေတာလဲ။ဟုတ်ကြပါလေ။သင်ကြပါလေ။ကျွန်တော်လုံခဲ့တဲ့အပတ်ကပဲဖာရိစဲတွေအကြောင်းသ
ใช่แค่เนี่ยแหละมาฮอดออกไปบาดตรุอ่ะปัญญาดิสีกานี่อมโยมโยมลงเด้อกูบ่งนี่เนี่ยปัดตะเด้ปัญญาสีกาหมองตะท่อง 500 ဟောကြပါလေဥပုံနေ့ကိုချိုးဖောက်ခဲ့တာမဟုတ်ဘူးဥပုံနေ့ကိုပြောင်းလဲခဲ့တာမဟုတ်ပါဘူးဥပုံနေ့ကိုဘယ်လိုယူသေးသေးစောင့်ရမလဲဆိုတာစိတ်ဝင်စားမှုတိတ်မရှိပါဘူးဖာရိစဲတွေနဲ့ကျန်တာဆရာတွေကဥပုံနေ့ကြလို့ရှိရင်ဘယ်သူဘယ်လိုအပြစ်ရှာရမလဲဆိုပြီးဘုရားဘာအပြစ်လုပ်တယ်လဲဆိုပြီးလိုက်ချောင်းနေကြတယ်ဒါကြောင့်ဥပုံနေ့ကပျော်စရာနေမဟုတ်တော့ဘဲနဲ့ကြောက်စရာနေ
ခုနဲ့ဥပုံနေသည်လူဖို့ဖြစ်လူသည်ဥပုံနေဖို့ဖြစ်တယ်ဟုတ်ဘုရားသခင်ကဥပုံနေကိုပေးခဲ့တာလူတွေစောင့်ဖို့ပေးခဲ့တာဖြစ်တယ်ဘုရားသခင်နှုတ်ကပတ်တော်တမန်တော်ဥပုံနေကိုဘုရားသခင်ပေးခဲ့တာလူတွေကဥပုံနေကိုစီရင်ဖို့ပေးတာမဟုတ်ဟောကြပါလေဒီကျမ်းစာကိုဆက်ဖတ်ရင်လူသားသည်ဥပုံနေကိုပင်အစိုးရတယ်ငါဥပုံနေရဲ့သခင်ဖြစ်တယ်မင်းတို့လည်းငါဥပုံနေအကြောင်းနားလည်တယ်လို့သခင်ယေရှုခရစ်ကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်ဟောကြပါတယ်ယူသားလူမျိုးတွေကဥပုံနေကိုဘယ်လိုစောင့်ရမလဲဆိုတာစိတ်ဝင်စားမှုမရှိဘဲနဲ့ဥပုံနေကြရင်ဘယ်သူကဘယ်လိုအပြစ်ရှာရမလဲဆိုပြီးအပြစ်လိုက်ရှာနေကြတယ်ဥပုံနေကအပြစ်ရှာတဲ့နေမဟုတ်ဘူးဥပုံနေကယူသေးစွာစောင့်ထိန်နေနေဖြစ်ပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရတဲ့ဥပုံနေကဘယ်တော့မှစလာခဲ့တယ်ဘောကြအခန်းကြီး1အဆုံးပိုင်းလေးမှာကျွန်တော်ဖတ်ကြည့်လို့ရှိရင်ဗာတွေ့ရမလဲဘုရားသခင်ကပထမရက်ဒုတိယရက်တတိယရက်ပြစ်သမားရက်စတ္ထမရက်နောက်ဆုံးလူယောက်ျားလူမိမကိုဖန်ဆင်းလိုက်ဒါကြောင့်ဘုရားသခင်နှုတ်ကပတ်တော်အလုံး6ရက်နေမှာဖန်ဆင်းပြီးတဲ့ခါကျတော့ဥပုံနည်းကဘယ်ချိန်ကစလာတယ်လဲဟောကြပါလေကဘောကြအခန်းကြီး1အငယ်1ကနေ3ဟောကြပါလေကဘောကြအခန်းကြီး1အငယ်1ကနေ3ဘုရားသခင်နှုတ်ကပတ်တော်မဲတက်မှာဘုရားသခင်ကခတ်သိမ်းသောအရာတွေကို6ရက်တည်းမှာအားလုံးဖန်ဆင်းလုပ်ပြီးတယ်။သတ္တမနည်းရောက်တဲ့ခါကျတော့တဲ့။ဟောကြပါလေ။ဘုရားသခင်သူ့ရဲ့အလုပ်တွေအားလုံးကနေလက်စတားလိုက်တယ်။သတ္တမတရားဘယ်လိုရှိလဲဆိုတာ။ငွေသုံးမှာကြဘယ်လိုပြောလဲ။ဒီပုံနေမှာဘုရားသခင်ကကောင်းကြီးပြီးရဲ့သတ္တမနည်းမှာဘုရားကိုကျင့်ပွင့်ရအတွက်ငွေဝတ်စွာနေတဲ့ပါရှိရေဘုရားရဲ့နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဘုရားရဲ့ခတ်သိမ်းသောယာရီကို6ရက်တည်းဖန်သိမှုတတမန်နေရရောက်တဲ့ခါကျတော့ငြိမ်ဝှက်စွာနေတဲ့ကောင်းကြီးပေးတဲ့တန်ရှင်းစီဥပုံကြီးဥပုံကြီးကတော့စားခဲ့တာပဲဥပုံကြီးကဘာဥကစားခဲ့တာဖြစ်ပါတမန်တရားဘယ်လိုရှိလဲတပတ်မှာ9ရက်ဆိုတော့ဘုရားနေလာတယ်လေကဘာကြီးကိုဘုရားသခင်ဖန်ဆင်းတဲ့ချိန်ကအစပြုခဲ့တာဖြစ်ပါတယ်ဟုတ်ကြပါလေတက္ကမလုံးမှာဗမာလည်းတပတ်ခုနှစ်ရက်ကင်ရလည်းတပတ်ခုနှစ်ရက်အင်္ဂလိပ်ကလည်းတပတ်ခုနှစ်ရက်ဟိုအမေရိကန်ကလည်းတပတ်ခုနှစ်ရက်ဘယ်ဟာနေရလဲဘယ်တော့ကနိုင်ငံတကာအစည်းအဝေးခေါ်ပြီးတော့ဆုံးဖြတ်ထားလဲဒီတောင်းနဲ့ပတ်သက်ပြီးတော့ကျွန်တော် World Book Encyclopedia ကျွန်တော်တို့1964 edition အတွဲ20စာမျက်နှာ146မှာကျွန်တော်နည်းနည်းလေးဖတ်ပြချင်ပါတယ်The week is division of times. တပတ်ဆိုတာအချိန်ကိုစိတ်ပိုင်းထားတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်. It includes 7 days. တပတ်မှာဆိုလို့ရှိရင်9ရက်ပါဝင်တယ်. We do not know exactly how this man-made division of time came into being. ဟောကြပါလေ. ဘယ်လိုလုပ်ပြီးတော့အဲ့ဒီတပတ်မှာ9ရက်ဆိုတာဖြစ်ပေါ်လာတယ်ဆိုတော့ကျွန်တော်မသိပါဘူးတဲ့ But the ancient Hebrews were among the first to use it ဟောကြပါလေကဘာပေါ်မှာပထမဦးဆုံးတပတ်ကို9ရက်အဖြစ်နဲ့စတင်အသုံးပြုခဲ့တဲ့လူမျိုးတွေကတော့ Hebrew လူမျိုးတွေအခု Israel လူမျိုးတွေဖြစ်ပါတယ် The book of Genesis in the Bible says that the world was created in 6 days and 7 days or Sabbath was day of rest and worship. ပထမနေ့ကျတော့
你我说你的你不要去哭的你不够你是吧可能你说的你家里面跑不了他吧不要你压的嘞妈妈讲讲你压的你我说你的你不要去哭的你不够你是吧可能你说的你家里面跑不了他吧不要你压的嘞妈妈讲讲你压的路跑不了他对呀吧他干嘛弄嘛这把哭的也是吧爸妈讲的 OK 啊你干嘛误讲你压的路你的我不要他来对呀吧对好吃吧嘞定吃吧等你这个人你出来吧这个人你我记得吧等你来等你来应该不如家里到家是你等你来应该不如家里到家是你好吃吧嘞定吃吧嘞这把也闹手你也告诉你是你你知道对呀吧将来你要打打你要无功你就不用嘞等你来等你来应该不如家里到家是你不如路比较真的喽！真的喽！把他妈丢掉，你别信嘛，别露面了嘞，别露底内么嘞，这句话嘞是你别来讲话嘞。现在你就帮帮喽。把他妈你啊，遇到里面的牛屎裤嘞，他叫牛屎裤的牛，三弟，那老兄嘛，哎牛，真的三弟是不？把他妈你嘛，那么别来讲话。丢掉你嘛，老屎裤嘞，哎呀 ，Monday， 那边叫 Monday， 是不？要过来讲话。大家你把这个钱应该就可以去可以 Tuesday 是不是那时候叫 Tuesday 了可来对呀吧那就那说收开也嘛不如就是可以哎你我这个钱就那么不如比了收开也嘛 Wednesday 哎呀你那时候叫 Wednesday 了那么比了对呀吧那就那阿西叫 Thursday 是不是那么叫做就是可以叫吧 Thursday 叫做就那边叫 Thursday 了就那说扩准了对呀吧嘞啊那个人要去吧包家你叫做 Figures Day 那 Figures 我在包家就是哭啊超越你要去吧哎 Figures Day 啊你比那时候叫做 Friday 但他妈你叫做 Satan's 来就有是哭啊 Satan's Day 那白马是流行 Saturday 是不是扩了给他对呀吧嘞但他妈你也难没有 Saturday 了那么对了说这些事业的买卖变化经营这种高昂这些吧高明这种路这些人有分经营这些人也罢掉了 The seventh day Saturday the seventh day of the week 这里你要说人也大大把也这种路这里你要说人真的路，一打打把人，打打妈庙你撇的路，跑遍他那地呀吧嘞。打打妈庙你也是路线，是你你撇的是啦。真的路，地心那里，给你偷点那地心那里就离开了地呀吧。干嘛我嘛？真的路。一打打把人闹怂耶，是你你打打妈你。阿里尼亚乌邦尼吃的出来可把我们地心的可把我们路牛鸡邦这样里牛也地心的里面嘛地里家家你打破掉他了我真的对象吧嘞妈妈讲啥吧掉了应该都是把他们吧掉了看你要讲看你们谁这种爱心感你把咋掉了所以乌邦尼有担心的人啊托尼亚给我奥米了超越八龙恩楼牛顿和九寨月楼上了但他妈你也得等一片他看他为啥便宜不够你便宜专门要讲看你们谁你是干你是干嘛不够你我担心这件事你也给我奥秘了超越八龙恩楼牛顿和九寨月楼上了但他妈你也得等一片他看他为啥便宜不够你便宜托你来等妈杀你等一等你的军要家军没妈追杀爱的阿甘你楼不楼呀阿家母啊不要的给你卡定了呀路超越点盘生意。但他妈你也来你不算你的母亲。刚一杯也但心是的母亲。这个你给我们帮助。但他妈你啊不够你吃的路今天就吃完了嘛破掉他的呀吧。他家的真的真的吃一点。第一抓吧都那里面的亲人要查我吗这个是你一条呢对吧他下巴漏漏来了就下又没来吧他讲到第二号下巴别等下来了没来的
70 advantages of our look your life. Either, you know, Camaro and only a Javi, a Kuma Camaro, me out here. Camaro, a Tulu Sanga, but you look, the name of Ubosan, eh? Korean Chipilo, but you ain't my boss on it. General, I only do up your life. Your life, Kajaro, I see a year. Inya do seva, see me, Papula. Inya do seva, Papjala. But the money, if you be asking how we are, you won't need to get. Now, a chance to go Papjama to rock, supplement, Dobby Dobby, to no Shiniva. To no Shinia, Uri, Emma, what the green Tiki Jaja. จะเข้าแก่ไหนเลยสิอาจารย์อติมาอัจฉริยะไม่รู้တော့ပါဘူးตมะเตียไม่รู้ชื่อเลยตัตตมะนี่ก็อุบงนี่ผิดเด้สรว่าจ้างน่ะอติจะပြောท่าเลยแล้วเจ้าตนขะเนี่ยบ่มาสะดิอิญบัวจะไม่รู้ပါဘူးขะเนี่ยรู้บ่จ้องสร้างเลยสรว่าตนตีบาบีเลยไอ้สิ่งนี้ก็เปลืองเลยตะชั่วแล้วบ่เปลืองนี่ได้อุบงนี่ ชื่อไหนล่ะพี่ซ่านะกะติจาอคันนี้ 90 ဘုရားနည်းတရားကိုတည်တန့်ရှိတယ်ဆိုတာကျွန်တော်တို့သင်ရှားပါတယ်။ဒါကြောင့်နေတိုင်းဘုရားနည်းပါလို့ပြောတဲ့ပုံကိုယ်ကြီးရဲ့တုံသင်ချက်ကတော့ကျွန်တော်တို့ဒီအချက်တစ်ချက်နဲ့ပဲသင်ရှားပါတယ်။ဘုရားနည်းဆိုတာတကယ်ကိုတည်တန့်ထားမယ်နေ့တနေ့ဖြစ်တယ်ဆိုတာကိုတော့ဟောကြပါတယ်။သင်ရှားနာဂတိကြာအခန်းကြီး 90 ခန်းနဲ့စနစ်နော်အခန်းကြီး20အခန်းငယ်စနစ်ငါဖရာသခင်ဖြစ်တယ်နင်းတို့ကငါရဲ့ဖာစင်းခြင်းခံရတယ်နင်းတို့ကဖာစင်းခြင်းခံရတယ်ငါဖာစင်းခြင်းဖာစင်းခြင်းဖြစ်တယ်နင်းတို့နဲ့ငါနဲ့စက်ကြားမှာဆိုရင်လက္ခဏာသက်တည်လက္ခဏာသက်တည်ဖြစ်တယ်အဖြစ်ပြကျွန်တော်တို့ ပထမရဲ့ဒုတိယရဲ့တတိယရဲ့ပြင်စမရဲ့စတုတ္ထရဲ့ပြင်စမရဲ့စတမရဲ့အတ္တမနည်းရဲ့အဲ့ဒီနည်းရောက်လာရင်ဘုရားသခင်ကြီးခတ်သိမ်းတော်ယာတွေကို6ရက်ပြင်ဖန်ဆင်းခဲ့တယ်။မလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့။နောက်တစ်ခါတော့ပထမရဲ့ဒုတိယရဲ့တတိယပြင်စမစတမတတ္တမအဲ့ဒီနည်းရောက်ရင်ဘုရားသခင်ခတ်သိမ်းတော်ယာတွေကို6ရက်ပြင်ဖန်ဆင်းခဲ့တယ်။ဘယ်တော့မှမမေ့နဲ့အောင်။ဘု
ဒါတော့မမေ့နဲ့အောင်ဖျားသခင်ဥပုံနေနဲ့တစိတ်ခတ်ပြီးလိုက်တာဖြစ်ပါတယ်။နောက်တစ်ခါကျတော့လိုက်မယ်ဆိုရင်ဥပုံနေဟာဖျားသခင်ကတင်းလို့ရာတွေကို၆ရက်တွင်ဖန်ဆင်းခဲ့တယ်ဆိုတဲ့ဖျားသခင်ဖန်ဆင်းခြင်းရဲ့အထိမ့်မှတစိတ်တစ်ခုဖြစ်တယ်ဆိုတာတွေ့ရပါတယ်။ဖျားသခင်ဖန်ဆင်းခြင်းရဲ့အထိမ့်မှတစိတ်တစ်ခုဖြစ်တယ်ဆိုတာတွေ့နိုင်ပါတယ်။ဒါကြောင့်ဖျားသခင်
the name of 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 the A wood they pay this rap, they pay them a boom yabo, pay up, pay by a wood is rap, pay this rap, pay them a boom yabo. Time, any pay deal, alarm, China, the Zayana, America alarm, Bamadi alarm, Toyoki alarm, Kalidi alarm, such a alarm, China, the Zayana. Hello, the Zayai Bilosi, Bamadi alarmo, the no Misho Bido, we won't let my bab Mishova. Let's check Chen Panga. ดีๆๆท่องช่างนั่นน่ะไอ้อลันน่ะไปบ่เว้ยโหดจ๋าบาดิโหดจ๋าบาดิ
ကျွန်တော်တို့အပြစ်ကြီးတာဖြစ်ပါတယ်သူနည်းတူပါပဲဥပုံနေဟာအခြားနေနဲ့အတူတူပါပဲဒါပေမဲ့အဲ့ဒီနေမှာတတမဏိရဲ့ရောက်တိုင်းရောက်တိုင်းတရားတစ်ခါခတ်သိမ်းသောຢာတွေကိုအရာတွေကို6ရက်တွင်ဖန်ဆင်းတယ်ဆိုတာကိုအထူးသတိရဖို့သတ်မှတ်ထားတဲ့နေ့ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့ဖန်ဆင်းခြင်းရဲ့တစိ့အမှတ်လက္ခဏာဖြစ်တဲ့အတွက်အဲ့ဒီနေ့ဟာဆိုရင်ကျွန်တော်တို့အတွက်ယူသည်ရမယ်နေ့လေးစားရမယ်နေ့ဖြစ်လာတာကိုကျွန်တော်တို့သိရပါတယ်ဟောကြပါတယ်ဘုရားသခင်ကပွဲတော်နှစ်ခုထားခဲ့ပါတယ်သတိရဖို့ပွဲနှစ်ပွဲထားခဲ့ပါတယ်ကျမ်းစာထဲမှာငါကိုအောင်းမိဖို့ရာဤတို့ပြကြလောဟောကြပါတယ်ဒီမှာတော့ပြည့်ညတရားငါကိုအောင်းမိဖို့ရာဤတို့ပြကြလောသင်ကြပါတယ်သခင်ဖျားနေကြတော့ဘုရားရှင်နှုတ်ကပတ်တော်တမန်ဥပုံနေကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်းမိလောအင်္ဂလိပ်လိုတော့ဟောကြပါတယ် The man brands of the Sabbath day ဘုရားတို့ The man of the Sabbath day is the man brands of me ငါကိုတတိယကိုရာဤတို့ပြလောက်ပါအဲ့နှစ်ခုကရည်ရွယ်ချက်နှစ်ခုအတူတူပဲဖြစ်ပါတယ်ပထမကသခင်ဖျားရဲ့ဟောကြပါလေနေ့သင်ကြပါလေကဘာဒီနေ့စောင့်တယ်ကျွန်တော်ကယေရှုခရစ်စောင့်တဲ့နေ့ကိုစောင့်တယ်ဒါနဲ့အဲ့ဒီလမ်းပြပြန်မေးလိုက်တယ်ခင်ဗျားတို့ရောခင်ဗျားဆိုရင်ယေရှုခရစ်စောင့်တဲ့နေ့ကိုခင်ဗျားတို့စောင့်သလားလို့ပြန်မေးလိုက်တော့အဲ့ပုံစံတယောက်ကအခြားနေ့ဒီနေ့စောင့်တယ်လို့ပြောရမှာလဲခက်ခက်ခဲယေရှုစောင့်တဲ့နေ့ကိုမစောင့်ဘူးလို့ပြောရင်လည်းဘယ်လိုလဲဒီဗျာတော်ပြီးတော်ပြီးအခြားစကားပြောပါဆိုပြီးသင်ကြပါသာသနာဘက်ကိုလွှဲသွားတယ်ယေရှုကိုယုံကြည်ရင်ယေရှုထားတဲ့ပုံသက်ပြီးယေရှုစောင့်တယ်လို့စောင့်တယ်လို့ကျွန်တော်ယုံပါတယ်။ဒါကြောင့်ကျွန်တော်တို့သတ္တမန်တွေကိုစောင့်နေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တည့်တဲ့ထင်ယူတာလည်းမဟုတ်ပါဘူး။ကဘာဥကစားခဲ့တဲ့ဥပုံတွေကိုစောင့်နေမှုဖြစ်ပါတယ်။အဲ့ဒီဥပုံတွေကိုတမန်တော်တွေကတော့၎င်းခစ်တော်ကတော့၎င်းကြောင်းသွားခဲ့ပြီလား။ဟုတ်ကြပါလေ။သင်ချာ။ညောင်ချီပြုံးအထူးဖြစ်ပြီးမတ်တရင်းလာတယ်မှာမက်ဂဇင်းထဲမှာမေလ24ရက်1900မှာဘယ်လိုကြီးခဲ့လဲ Neither Christ nor apostle nor apostle nor the first Christian is greater the first day of the week instead of the seventh as the seventh ကျွန်တော်တို့ပြည့်ညတ်တရားကိုပြောထားလို့ဆိုလို့ရှိရင်ခစ်တော်ကတော့၎င်းတမန်တော်တွေကတော့၎င်းရှင်ဦးခရစ်ယာန်တွေကတော့၎င်းကျွန်တော်တို့တတ္တမနေ့ကနေပထမနေ့ကိုကြောင်းလဲခဲ့ခြင်းလုံးဝမရှိဘူးဆိုတာကျွန်တော်တို့ညောက်ချီယုံတင်းနေကြီးရနေပြီးတော့ဒေတာဖော်ပြထားတာကိုလည်းကျွန်တော်တို့သိရပါတယ်တမတရားဘယ်လိုရှိလဲချစ်တော်ညီကောင်တို့ပေါင်းတို့အလေးနဲ့စဉ်းစားခစ်တော်တည်ပြီးနောက်တည့်ရက်ကခစ်တော်တည်တာတောက်ကြနေပါတရားကိုကျင့်ပွင့်ရအဲ့ဒီတောက်ကြနေပြီးတော့ဥပုသ်နေ့မှာတပည့်တော်တွေဥပုသ်စောင့်နေဆိုတဲ့မှတ်တမ်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်လူကခရစ်ဝင်ခန်းကြီး23 54 56ခစ်တော်အသေးခံတဲ့နေ့ရဆိုရင်အဖိန်နေဖြစ်တယ်သူပုံနေဟောကြပါလေအချိန်နီးတည်းကြီးတယ်အငငငားမှာပါပြောလေရုပ်ကေနှုတ်ကပတ်တော်တမန်တရားကိုတော်နဲ့သူတင်းချိုင်းကိုအလောင်းကိုဘယ်လိုထားတယ်လဲဆိုတာအမျိုးသမီးတွေလိုက်ပြီးကြည့်ကြတယ်56မှာဘယ်လိုပြောလဲအဲ့ဒီအမျိုးသမီးတွေကပြန်သွားပြီးတော့တကယ်ရှိခွေအလောင်းမှာစီမွေးတွေလောင်းမှုရစီမွေးတွေသွားဝယ်စီမွေးတွေသွားဝယ်ကြည့်တဲ့အခါမှာနေဝင်သွားတဲ့အကြောင်းဥပုံနေရောက်သွားတယ်ပြည့်ညတ်တရားကိုဒီဘုန်းကြီးရောက်သွားတဲ့ကြောင့်ဟောကြပါလေသူတို့ကဆိုလို့ရှိရင်အလောင်းတော်မှာစီလောင်းမှုစီတွေဝင်ထားပြီးတော့မလောင်းမသွားပြစ်တော့ဘူးနေဝင်သွားလို့ဥပုံနေ့ပြည့်ညတ်တော်တိုင်းဥပုံနေ့မှာစောင့်နေကြတယ်ခစ်တော်တည်ပြီးနေဝင်တဲ့ဥပုံနေ့ရောက်လာတယ်အဲ့ဒီဥပုံနေ့မှာဆိုတပည့်တော်တွေတမန်တော်တွေဥပုံစောင့်နေတယ်ဆိုတာတမန်လူကခရစ်ဝင်ခန်းကြီး23 54ရက်နေ့56ကိုဖတ်ကြည့်လို့ရှိရင်ကျွန်တော်တွေ့ရှိရပါတယ်ဟောကြပါလေအရင်တော့ကနေဝင်ကနေနေဝင်ကဥပုံနေ့ပါဟုတ်ကြပါပါယောမတင်တော်ကနေပြီးတော့တကောင်ကနေတကောင်ဆိုယောမကနေကြောင်းနေတာဖြစ်ပါတယ်။ဘာတရားဘယ်လိုရှိလဲ။ကျမ်းစာထဲမှာဝိပုယအကျမ်းခန်းကြီး23အငယ်30နှစ်ဟုတ်ကြပါနေဝင်ကနေနေဝင်ကျွန်တော်ဥပုံနေကိုစောင့်သိရမယ်။ဟုတ်ကြပါလေ။ Even unto even shall ye celebrate your Sabbath။နေဝင်ကနေနေဝင်ကျွန်တော်ဥပုံနေကိုစောင့်သိရမယ်လို့ဖော်ပြထားတာတွေ့ရှိရပါတယ်။ပြည့်ညတ်တရားဒါကြောင့်ဟုတ်ကြပါအမှုသမီးတွေကပြန်လာပြီးတော့စီမွေးဝယ်တယ်နေဝင်ပါနေဝင်တော့ဥပုံနေဝင်သွားပြီဥပုံနေမှာပြညတ်တော်တဲ့အလုံးမလုံးဖို့ဥပုံစောင့်နေကြတယ်အမျိုးသမီးတွေရောတမန်တော်တွေအားလုံးကသူဥပုံစောင့်နေတယ်လို့ပေါ်ပြထားတာတွေ့ရပါတယ်ဟုတ်ကြပါလေခစ်တော်အသေးခံတဲ့နေ့ဟာအဖိတ်နေအဖိတ်နေဆိုတာဘယ်နေ့လဲကျွန်တော်တို့အခုချိန်ကမှခစ်တော်အသေးခံတဲ့နေ့ဟာအခုလောလောဆယ်နောက်ဆုံး modern english လို့ friday တောက်ကြနေဆိုပြီးပေါ်ပြထားတာတွေ့ရပါတယ်ခစ်တော်တင်ကြိုင်းထဲမှာရှိတဲ့နေ့ဟာခစ်တော်ဥပုံနေဖြစ်ပါတယ်ထို့သောထားမြောက်လာနေဆို first day sunday ဖြစ်ပါတယ်ပထမနေ့ညတရားကိုဒါမှမဟုတ်ခစ်တော်သေခံတဲ့နေ့ကိုဒီနေ့ good friday လို့ခေါ်တယ်
ခေတ္တချမ်းရောက်တဲ့နေ့ကိုဆိုရင် Easter Sunday လို့ခေါ်ပါတယ် Easter Sunday နဲ့ Good Friday ရဲ့ကြားထဲမှာဥပုံနေ့ရှိပါတယ်ခေတ္တချမ်းရောက်တဲ့နေ့နဲ့ဥပုံနေ့နဲ့တခြားစီဖြစ်ပါတယ်ခေတ္တချမ်းရောက်တဲ့နေ့ကဥပုံနေ့မဟုတ်ပါဘူးမကျွန်တော်စမ်းစာထဲမှာတခြားဆက်ပြီးတော့ဖတ်ကြည့်ကြမယ်ခေတ္တချမ်းရောက်တာရှင်ဘယ်နေ့လဲဥပုံနေ့မှာလားတင်ကြပါလားကောင်းကျွန်တော်ကျမ်းစာကိုပဲအကြည့်ဖတ်ကြအောင်စီမကုခရုဝင်အခန်းကြီး16အခန်းငယ်1မှာ When the Sabbath was passed ဥပုံနေ့လွန်ပြီးတော့ဥပုံနေ့လွန်သွားပြီ And very early in the morning the first day of the week မနေ့စောစောယသတ္တပရဲ့ပထမရက်ယသတ္တပရဲ့ပထမရက်စောစောအချိန်မှာမိထက်တဲ့အချိန်မှာဆိုရင်တင်းဆိုင်ကုန်းကိုတင်းဆိုင်တော်တို့တွားကြတယ်ကိုယ်မှကျွန်တော်ဆက်ဖတ်မယ်နော်ကျွန်တော်ဒီမှာပြောလဲဒီပုံနေ့လွန်ပြီး9ရက်နေ့ပထမနေ့နာနေစောစောအချိန်မှာ Now when Jesus had risen early the first day of the week ဒီနေ့ဟောမြောက်တာဆိုရင်ပထမနေ့မှာမဟုတ်ပါဘူးယသတ္တပရဲ့ပထမနေ့နာနေစောစောအချိန်မှာဖတ်မြောက်တယ်ဆိုရင်မာကုခန်း16ခန်း9မှာကြည့်ကြရပေါ်ပြထားတာကြည့်ရပါလေခေတ္တထားမြောက်တဲ့နေ့ရဆိုရင်ဥပုံနေ့လွန်ပြီးနောက်တရက်ယသတ္တပရဲ့ပထမနေ့မှာထားမြောက်တယ်လို့ကျွန်တော်သာမန်ကျမ်းစာတော်မြတ်မှာပေါ်ပြထားတာတွေ့ရပါလေသူကပြောတယ်ခေတ္တကဥပုံစောင့်မှုလို့လဲဆိုတော့တခါမှမပြောဘူးတဲ့ဟောကြပါဘူးဥပုံစောင့်မှုလို့လဲဆိုတော့တခါမှမပြောဘူးအရေးအမျက်ကလေးတောင်မပြောဘူးသူကပြောကြပါမဟုတ်ပါဘူးပြောခဲ့ပါလေမသိ24အငယ်20မှာဖတ်ကြည့်ပါဒီလိုရှိနေမျိုးကြီးပြတ်မဲ့အကြောင်းခရစ်တော်ကကြိုတင်ပြောထားတယ်။သိကြတယ်။သင်တို့ပြေးရသည့်ကာလကြီးခေါင်းကာလလိုက်မကြ။ဥပုံနေ့လိုက်မကြမီအကြောင်းဆူတောင်းကြလော။ခရစ်တော်ဒီစကားပြောခဲ့တာ AD 30ခုနှစ်မှာ။အဲ့ဒီယေရုရှလင်မြို့ကြီးပြတ်တာက AD 90မှာ။နောက်အနှစ်39နှစ်အနှစ်40မှာဖြစ်မဲ့အဲ့ဒီချိန်ထိဥပုံဆောင်မှုလိုတဲ့ဆိုတော့သခင်ရှိခိုးပြောတာဖြစ်ပါလား။သင်တို့ပြေးရသောကာလကြီးခေါင်းကာလနဲ့လိုက်မကြ။ဥပုံနေ့နဲ့လည်းမကြမီအကြောင်းဆူတောင်းကြလို့ဖော်ပြထားတာတွေ့ရပါတယ်။ရှင်ဘောလူကလည်းဟေပြေဩဝါဒစာအခန်းကြီး၄အငယ်၄ရဲ့၉ရဲ့၁၀ရဲ့ဟောကြပါတယ်။ဘုရားသခင်ကိုယုံကြည်တဲ့လူတွေအတွက်ဘုရားသခင်က9ရက်6ရက်နဲ့ဖန်ဆင်းပြီးတတ္တမနေ့မှာညီဝတ်စွာနေသလိုအလေးနဲ့အဲ့တတ္တမနေ့ကိုစောင့်ခြင်းအမှုဟာစံနေတယ်ဆိုပြီးတော့တိတိကျကျဒီရောရတာခန်းကြီး၄အငယ်၄ရဲ့၉ရဲ့၁၀ရဲ့ပေါ်ပြထားတာတွေ့ရပါတယ်။ခြေတော်ကြီးကိုမောင်းပေါင်းလို့ဒီကြောင်းချက်ကိုတစ်ခါတလေပမာလို့ဖတ်ရင်ဘိတ်မရှင်းတယ်လို့ဖြစ်ပါလား။ဒီကြောင်းစာကိုအင်္ဂလိပ်လိုဟောကြပါတယ်။ပြန်ဖတ်ပါ။တချို့ဘာသာတွေနဲ့ပိုရှင်းတယ်။တချင်ဘာသာနဲ့ကျွန်တော်တို့ဖတ်ကြည့်တဲ့ခါကျတော့တချင်ကဘိတ်ရှင်းတယ်သူတို့ပြောတယ်။နော်ကျွန်တော်ဗမာမှာတော့ဖတ်တဲ့ခါမှာပြောပြီးတော့နည်းနည်းဘယ်လိုပြောသလဲဆိုတာအတိတ်တွေကိုသိမရှင်းတော့ပါဘူးအင်္ဂလိပ်လိုဖတ်လို့ရှင်တော့ပူရှင်းပါတယ်ဘုရားသခင်ကိုယုံကြည်တဲ့လူတွေအတွက်တတ္တမနေဆောင်ခြင်းအမှုကရှိသေးတယ်ဘုရားသခင်ကခတ်သိမ်းတော်ရာတွေ6ရက်တွေဖန်ဆင်းပြီးတတ္တမနေရမှာညီဝတ်စွာနေသလိုဘုရားသခင်သားသမီးတွေကတတ္တမနေရမှာညီဝတ်စွာဆောင်ထင်းရမယ်ဆိုတာကိုပြည်ပြဩဝါဒစာအခန်းကြီး၄အငယ်၄ရဲ့၉ရဲ့၁၀ရဲ့ဖတ်ကြည့်လို့ရှင်ပြည်ပြဩဝါဒစာထဲမှာလည်းရှင်ဘောလူကရေးထားခဲ့တာတွေ့ရပါတယ်ရှင်ဘောလူကိုယ်တိုင်ကခေတ္တကောင်းရင်ကတက်သွားပြီးမှခင်ဖြစ်တာပါသူကိုယ်တိုင်ကတတ္တမနေ့ဥပုံနေ့စောင်းခဲ့တာလားတမန်တော်ခန်းကြီး73ခန်းငယ်74မှာဥပုံနေ့ရောက်တဲ့ခါကျတော့တရားချက်ကိုသွားပြီးတော့တရားချက်ထဲမှာသွားဥပုံစောင်းနေတယ်ကျွန်တော်ဒီမှာတွေ့ရပါတယ်ဟောကြပါတယ်တချို့ကပြောမှာကသူကဂျူးကိုဂျူးတွေရှိတဲ့နေရာသွားတော့ဥပုံနေ့စနေနေ့ပဲသွားရမှာပေါ့အခြားနေ့ပဲသွားမလဲတရားချက်ထဲနှုတ်ကပတ်တော်တမန်တရားမဟုတ်ပါဘူးသူကကျွန်တော်ဒီမှာတမန်တော်73အငယ်60နှစ်64ကိုဖတ်ကြည့်ရင် Gentiles ဘာမျိုးသားတွေရှိမှလဲသွားတဲ့ခါစနေနေ့မှာဥပုသောက်နေဆိုတော့ကျွန်တော်တို့တွေ့ရပါတယ်ခိလူမျိုးတွေရှိမှသွားရင်လည်းစနေနေ့မှာဥပုသောက်နေဆိုတော့သူတွေ့ရပါတယ်ရှင်ဘောလူဥပုသောက်နေဆိုတော့တွေ့ရပါတယ်ဟုတ်ကဲ့ဟောကြပါတယ်ကျွန်တော်ရှင်ဘောလူကတတ္တမနေ့ဥပုသောက်နေတယ်ဆိုတာအကြိမ်ပေါင်း84နေ့ဆောက်တာကိုမှတ်တမ်းတင်ထားတွေ့ရပါတယ်တမန်တော်73အငယ်14မှာအန်တီယုတ်မြို့မှာတကြေးတမန်တော်73အငယ်40မှာအန်တီယုတ်မြို့မှာတကြေးတမန်တော်76အငယ်73မှာဖိလိပ္ပိမြို့မှာတကြေးတမန်တော်79အငယ်1မှာသက်သလောနီမြို့မှာ3ကြေးတမန်တော်78အငယ်၄၁မှာကောရိန္သုမြို့မှာ98ကျိန်ဥပုံနေ့နောက်သူစောင့်နေတာတွေ့ရပါရှင်ဘောလူကဥပုသောက်တာသူ့ရဲ့ထုံးလံတည်းခစ်တော်ကောင်းရင်တက်ပြီးမှခေရန်ဖြစ်လာတဲ့ရှင်ဘောလူကလည်းတတ္တမနေ့ကိုစောင့်နေပါတယ်ခေတ္တကြီးကမောင်းတော်ပေါင်းတော်ခေစားနဂတိကအခန်းကြီး66
အခန်းငယ်22 23ကိုဖတ်ကြည့်ရင်ကောင်းကင်ဖြစ်မြေကြီးတွေရောက်တဲ့ခါကျရင်လေလာစားနေတဲ့ဥပုံတွေကိုဘုရားသခင်ဝုတ်ပြကိုယ်ဝယ်ဖို့အမြဲတမ်းကောင်းမြင်မှလည်းလာအောင်မယ်ဥပုံဆောင်ရဒီလောကသမဂ္ဂကိုကောင်းကင်ဘုံမှလည်းရှိမယ်နော်ပထမနေ့ရောက်လို့ရှိရင်ဥပုံဆောင်ရမှုကကောင်းကင်ဘုံမှလည်းရှိအောင်မယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒါဆိုရင်ပြည့်ညတ်တရားကိုဘုရားကဘယ်တော့မှစခဲ့လဲ။ဟောစားပါလေ။ဖန်ခြင်းကစခဲ့ပါလေ။အာဗြဟံစောင်းခဲ့တယ်။ဣသရေလမျိုးတွေစောင်းခဲ့တယ်။တမန်တော်တွေစောင်းခဲ့တယ်။အမောင်ကစ်မှလည်းစောင်းခဲ့တယ်။ဒီနေ့လည်းစောင်းနေတယ်။ကောင်းငင်ဘုံမှလည်းစောင်းအောင်မယ်။ဟောစားပါလေ။သင်္ချာ။တတမန်ဒီဥပုစောင်းခြင်းအမှုဆိုတာဘုရားရှင်နှုတ်ကပတ်တော်တမန်ဒီကွာမကပါဘူး။ကောင်းငင်ဒစ်မြေကြီးတက်မှလည်းစောင်းအောင်မယ်လို့ဖော်ပြထားတွေ့ရပါလေ။ဒါဆိုရင်တနင်္လာနေ့စောင့်နေဆိုတာဘုရားနေရလာကြလေ။နော်ကျွန်တော်ဒီမှာကက်သလစ်ရက်ကော့ဆိုတဲ့ဘုရင်ရဲမှာသတ္တမလ9ရက်1893ခုနှစ်တုန်းကရေးထားတာဖြစ်ပါလေ။ Sunday is founded not on the scripture တနင်္လာနေ့ဆိုတာတော့ကျွန်တော်ကျမ်းစာထဲမှာမရှိပါဘူး။ But on the tradition and distinctly a Catholic ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာမလေးနဲ့ကြောက်ရွံ့တရားနာကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။လိုက်လှဲစွာလဲကျေးဇူးအပ်ပါတယ်။တယောက်စီပေါ်မှာဘုရားသခင်ရဲ့ကြွယ်ဝစွာသောကောင်းကြီးမင်္ဂလာအဖျားပြား။ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်ချပေးပါစေလို့လဲရှေးဥစွာဆုတောင်းမေတ္တာပို့သပါတယ်။မလေးနဲ့စဉ်းစားဖို့ရ။ဟောကြားသားမဲ့ခေါင်းစဉ်ကတော့ The Sabbath that Jesus kept ဟုတ်ကြပါတယ်။ဒါကခရစ်ယေရှုစောင့်တဲ့ဥပုံနည်းဆိုကောင်းတဲ့ဟောကြားမှာဖြစ်ပါတယ်။တမန်တရားဘယ်လိုရှိလဲ။ကျွန်တော်ခရစ်ယာန်မှာခိုင်းကနာတွေအများကြီး क्वे နေပါလေ။ဒါပေမဲ့ဥပုံနည်းနဲ့ပတ်သက်လို့တော့အယူဆ3မျိုးပဲ क्वे ပါလေ။ဟောကြပါတယ်။သင်ကြပါတယ်။တစ်မျိုးကပထမနေ့တနည်းနည်းနေ့ဆားမြောက်ရာနေ့ဟာမလေးနဲ့စဉ်းစားဖို့ရတယ်။ဥပုံနည်းဖြစ်တယ်လို့စောင့်ထိန်နေကြပါလေ။တစ်မျိုးကတော့တတမနေ့ဟုတ်ကြပါလေခသိန်းတော်ရာတွေ6ရက်ပြန်ဖန်ဆင်းပြီးပတ္တမနေ့ရာဥပုနေ့ဖြစ်တယ်ဒီနေ့အဲ့ဒီနေ့ဥပုနေ့ဖြစ်နေစောင့်ထိန်ကြပါလေလူတစုကတော့နေတိုင်းဥပုနေ့လို့ပြောတဲ့ဟုတ်ကြပါလေလည်းရှိပါတယ်ဒါကြောင့်အလုံးဟာတမန်တရားဘယ်လိုရှိလဲတကယ်အမှန်တရားအထင်နဲ့လေးလေးစားစားစောင့်ထိန်နေကြတာပဲဖြစ်ပါတယ်ပြည့်ညတ်တရားအဲ့ကျွန်တော်ဒီညနေမှာကိုယ့်ငချင်ကိုချင်မို့မဟုတ်ပါဘူးဘာသာတရားဆိုတာကြောင်းနဲ့တရားအငင်းပွားဖို့လည်းမဟုတ်ပါဘူးဘာသာတရားမှာအငင်းပွားလို့ဟောကြပါတယ်အနိုင်ရဖို့အရေးမကြီးပါဘူးအမှန်ရဖို့ကအရေးကြီးပါတယ်အမှန်တရားကဘယ်ဟာလဲဆိုတဲ့အချက်ကတော့ကျွန်တော်အမှန်ကျွန်တော်အသက်တာအတွက်အရေးကြီးဆုံးအချက်ဖြစ်ပါတယ်ခရိယံဆိုတာသခင်ယေရှုခရစ်ရဲ့နောက်လိုက်တွေပါပြည့်ညတ်တရားအဲ့တော့သခင်ယေရှုခရစ်ဘယ်နည်းစောင်းခဲ့ကြလဲသင်ကြပါဒီဖြေကိုကျွန်တော်ရှာကြမှာဖြစ်ပါတယ်။တခင်ရှုခိဘယ်နေ့ကိုစောင်းခဲ့တယ်လဲဆိုတဲ့အချက်ကိုလေ့လာသွားကြပါစို့။ဒီနေ့ကျတော့တခင်ရှုခိနဲ့တပည့်တော်တွေဂျုံရင်းထဲမှာဖြတ်သွားကြပါတယ်။ဟောကြပါလေ။ဂျုံဒီတွေကိုပို့ပြီးတော့တပည့်တော်တွေကစားကြတယ်လို့ရှိတယ်ဆိုတာ။သိစားတဲ့အတွက်ကြောင့်စားတယ်လို့တမန်ကျမ်းစာမှာဟောကြပါလေ။စမတဲ့ခရစ်ဝင်ခန်းကြီးဆက်နဲ့အငယ်တက်ကနေငါးကိုဖတ်ကြည့်ကျွန်တော်တွေ့ရပါတယ်။တချို့အဲ့ဒါဘာပြောလဲတခင်ရှုခိကဥပုံနဲ့မလိုတော့ဘူးဆိုတာပြသွားတာလေ။ဒီကိုယ်တိုင်ဥပုနေကိုဟောကြပါလေချိုးဖောက်သွားခဲ့တယ်လို့တချို့ကပြောနေကြပါလေကျင့်ပွင့်ရအတွက်ဟောကြပါလေအရှင်ရှုခိကဂျုံကင်းထဲမှာဖြတ်သွားတာဥပုနေကိုဖြတ်သွားတာမဟုတ်ပါဘူးအလေးနဲ့အရှင်ရှုခိသူ့ဥပုနေချိုးဖြတ်တယ်လို့ဆွဆွဲတဲ့ခါမှာတခင်ရှုခိချက်ချင်းဖြီးပြီးတယ်ကျင့်ပွင့်ရအတွက်ဟောကြပါလေဒါဝိဟာအစာငတ်ပြီးတော့ဒိမန်တော်ထဲမှာပုံနေရတဲ့ခါမှာသူကိုယ်တိုင်လည်းမစားအာသူ့လူတွေလည်းမစားအာဘူးယေဘုယျဒေသာလင်စားရတယ်စီတော်မုံကိုသူစားနေတယ်ဒါကြောင့်ဘုရားကြီးကအမေအပြစ်မဖြစ်ဘူးလို့ဘုရားကပြောတယ်သတ္တမဲ့စော်ကားတာမဟုတ်ဘူးတကယ်ကိုငတ်လို့စားတာပြည့်ညတ်တရားကိုကျင့်အခုလဲငါနဲ့ငါတပည့်တော်ကြီးရရှိအစာမစားပဲဒါကြောင့်အစာမစားပဲနဲ့ဘုရားသခင်အမှုတော်ကိုဆောင်းနေဆောင်းနေရတယ်ဒါကြောင့်စားလို့ဟောကြပါလေဖွစားတာဟာအပြစ်မဟုတ်ပါဘူးလို့ပြည့်ခဲ့ပါတယ်ဟောကြပါလေစားလို့ဖွစားတာဟာအပြစ်မဟုတ်ပါဘူးလို့တခင်ရှိခိကပြောခဲ့ပါလေ။တရားဘယ်လိုရှိလဲဆိုတာမလေးနဲ့စဉ်း။နောက်အဲ့ဒီစမသက်ခရုရဲ့ခန်းကြီးစနစ်ရှေ့ကိုဆက်ဖတ်ပါ။ပြည့်ညတ်တရားကိုဖတ်လို့စဘာတွေ့ရမလဲဆိုရင်ဗိမာန်တော်တခုကိုတခင်ရှိခိရောက်သွားတယ်။ရောက်သွားတဲ့ခါကျဗိမာန်တော်ရဲ့မှာလက်တစ်ဖက်သေးတဲ့လူတယောက်ရှိနေတယ်။မလေးနဲ့စဉ်း။ဒါနဲ့လူတွေကတခင်ရှိခိကိုမေးတယ်။ဟောကြပါလေ။ဥပုံနေ့မှာဆေးကုနိုင်သလားတဲ့။ဟောကြပါလေ။ဥပုံနေ့မှာလူနာတွေကိုစိတ်ကုနိုင်သလားလို့မေးတယ်။တခင်နှုတ်ကပတ်တော်တမန်။အဲ့ဒီချိန်မှာတခင်ရှိခိကသူတို့ချက်ချင်းပြန်မေးကုန်မေးတယ်။
တခင်ရှိခိုးမိကမိကွာတော့ကဲမင်းတို့တဲ့မှာတဲ့တူတကောင်ဥပုံနေမှာရေနှင်းနဲ့ကြရင်နောက်တည့်မှာဆယ်မဲ့လူဘယ်နှယောက်ရှိလဲတရားဘယ်လိုရှိလဲဆိုတာသူဘာပြောလဲဥပုံနေမှာတူတော်ရေနှင်းနဲ့ကြနေနောက်တည့်မှာဆယ်ရင်သိမှာပေါ့ဒီနေ့ပဲဆယ်ရမှာပေါ့ဟောကြပါလေသင်ကြပါလေတူတကောင်ကတရားကနှုတ်ကပတ်တော်တမန်တရားဘယ်လိုရှိသိမှာစူးလို့ဒီနေ့ရေနှင်းနဲ့ဆယ်ရမယ်ဆိုရင်ဟောကြပါလေဥပုံနေမှာတရားကိုကျင့်ပွင့်ရတူးတဲ့မြတ်တဲ့လူကဥပုံနေမှာစီးကူးကြမှာပဲဒါကြောင့်ဘုရားရှင်စီးကူးနိုင်ပါလေလို့ပြောခဲ့ပါလေလူသားလူမျိုးတွေအထုံးစားရဆိုရင်ဥပုံနေမှာမွေကိုက်ရင်အသေးခံရမယ်စီးကူးလို့မရဘူးတရားကိုကျင့်ပွင့်ရအတွက်တူးကြတော့သင်ကြပါလေဒါကြောင့်နောက်တည့်ရမှာစောင့်နေလို့မရှိဘူးလူကြတော့နောက်တည့်စောင့်နေရမယ်ဆိုတာမင်းတို့ဗာဒိတ်ပဲရှိလေဥပုံနေမှာကျေးဇူးပြုရတယ်ဆိုပြီးတော့အဲ့ဒီလက်ပေနဲ့လို့မင်းလက်ကိုအပေါ်ထောင်လိုက်လို့ပြောလိုက်တယ်လက်အပေါ်ထောင်လိုက်တယ်တခါလေအကောင်းမှုကြီးဖြစ်သွားတယ်ဘုရားတော်တမန်တရားဘယ်လိုရှိလဲဆိုတာစစ်တော်ညီကောင်မောင်တို့သခင်ယေရှုခရစ်လက်ထက်ကဥပုံနေဘယ်နေလဲဆိုတာပြဿနာမရှိပါဘူးဥပုံနေကိုဘယ်လိုစောင့်ရမလဲဆိုတာပြဿနာရှိနေပါတယ်ဘာဖြစ်လို့ဥပုံနေဘယ်လိုစောင့်ရမလဲဆိုတာပြဿနာကြီးပေါ်နေတာလဲအလေးနဲ့စဉ်းစားဖို့ရတယ်ကျွန်တော်လုံခဲ့တဲ့အပတ်ကပဲဖာရိစဲတွေအကြောင်းပြည့်ညတ်တရားကိုကျင့်ဖို့ရဆရာကြီးကနေဖလမ်မှာဟောသွားခဲ့ပါတယ်သင်ကြပါသူကပညာတစီကံนี่အမျိုးမျိုးလုပ်တယ်သူဘုံนี่เนี่ยပတ်သက်တဲ့ပညာစီကံပေါင်း 1520 ကျော်သူတို့သတ်မှတ်ထားတယ်အဲ့ဒါမှာဗာပြောတယ်လေနှာခေါင်းရားလို့ရှိရင်ကုတ်နိုင်တယ်ဒါမဲ့နှာခေါင်းမွေးကိုမနှုတ်ရဘူးတဲ့နှာခေါင်းမွေးနှုတ်လို့ရှိရင်ဟဲ့သူဘုံนี่ကိုချိုးဖောက်တယ်ဒါပြန်ကျမ်းစာထဲမှာပါတာမဟုတ်ဘူးသူတို့ကသူတို့သတ်မှတ်ထားတဲ့စီကံนี่ဖြစ်ပါတယ်တခင်ယေရှုခရစ်ကအဲ့ဒီသူတို့သတ်မှတ်ထားတဲ့စီကားတွေကိုလက်မခံခဲ့တာဖြစ်ပါတယ်။ဒါမို့ခရစ်တော်ပါပြောလဲ။အလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ဟုတ်လိမ့်ကို။ဥပုံနေ့မှာပြည့်ညတ်တရားကိုကျင့်ဖို့ကျေးဇူးပြုအပ်တယ်။ဟုတ်ပါတယ်။သင်တာဥပုံနေ့မှာကျေးဇူးပြုအပ်တယ်လို့မိန့်တော်မူခဲ့ပါတယ်။ဘယ်လိုရှိလဲဆိုတာခြေတော်ကြီးကမောင်ပေါင်းလို့ဖို့ရတယ်ဒီကနေ့ဝင်ဟုတ်လိမ့်ကို။ဥပုံနေ့မှာလူနာတယောက်ဥပုံနေ့မှာကျင့်ဖို့ရတယ်အကြည့်ကျဖြစ်လာလို့ရှိရင်ဥပုံနေ့မှာဆေးကုရမှာဖြစ်ပါတယ်။ဒါကြောင့်ဘုရားရှင်ဒါကိုခရစ်တော်ကလက်မခံခဲ့တာလားဖြစ်ပါတယ်။ဥပုံနေ့ကိုချိုးဖောက်ခဲ့တာမဟုတ်ဘူးဥပုံနေ့ကိုကြောင်းလဲခဲ့တာမဟုတ်ပါဘူးပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်နောက်တစ်ချက်ဒီကလူမျိုးတွေကဥပုံနေ့ကြရင်ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်ဥပုံနေ့ကိုဘယ်လိုရိုးသေးသေးစောင့်ရမလဲဆိုတာစိတ်ဝင်စားမှုတိတ်မရှိပါဘူးပါရိရှဲတွေနဲ့ကျန်တဲ့ဆရာတွေကဥပုံနေ့ကြလို့ရှိရင်ဘသူ့ကိုဘယ်လိုအပြစ်ရှာရမလဲဆိုပြီးဘသူကဘာအပြစ်လုပ်တယ်လဲဆိုပြီးလိုက်ချောင်းနေကြတာဒါကြောင့်ဥပုံနေ့ကပျော်စရာနေမဟုတ်တော့ဘဲနဲ့ကြောက်စရာနေဖြစ်နေတယ်ဒါကြောင့်တခင်ရှုခဲ့ဘယ်လိုပြောခဲ့လဲရှင်မာကုခရစ်ဝင်အခန်းကြီးနှစ်အခန်းငယ်29ဟောကြပါလေဥပုံနေ့သည်လူဖို့ဖြစ်လူသည်ဥပုံနေ့ဖို့ဖြစ်မဟုတ်ဘုရားသခင်ကဥပုံနေ့ကိုပေးခဲ့တာလူတွေစောင့်ဖို့ပေးခဲ့တာဖြစ်တယ်ဟောကြပါလေဥပုံနေ့ကိုဘုရားသခင်ပေးခဲ့တာလူတွေကဥပုံနေ့ကိုစီရင်ဖို့ပေးတာမဟုတ်ဘူးဒါကြောင့်ဘုရားကျမ်းစာကိုဆက်ဖတ်ရင်လူသားသည်ဥပုံနေ့ကိုပင်အစိုးရတယ်ငါဥပုံနေ့ရဲ့သခင်ဖြစ်တယ်မင်းတို့လည်းငါဥပုံနေ့အကြောင်းနားလေတယ်လို့သခင်ယေရှုခရစ်ကကြံလေဖြစ်ကြားခဲ့တာဖြစ်ပါတယ်ဒီကလူမျိုးတွေကဥပုံနေ့ကိုဘယ်လိုစောင့်ရမလဲဆိုတာစိတ်ဝင်စားမှုမရှိခဲ့နဲ့ဥပုံနေ့ကဘယ်သူကဘယ်လိုအပြစ်ရှာရမလဲဆိုပြီးအပြစ်လိုက်ရှာနေကြတယ်ဥပုံနေ့ကအပြစ်ရှာတဲ့နေပုံဥပုံနေ့ကယူသေးစွာစောင့်ထိန်နေနေဖြစ်ပါတယ်ဥပုံနေ့ကဘယ်တော့မှစလာခဲ့လဲဘာဦးကျန်းအခန်းကြီး1အဆုံးပိုင်းလေးမှာကျွန်တော်ဖတ်ကြည့်လို့ရှိရင်ဒါတွေ့ရမလဲဟောကြပါလေဘုရားသခင်ကပထမရက်ဒုတိယရက်တတိယရက်ပြသမရက်စတ္ထမရက်နောက်ဆုံးလူယောက်ျားလူမိမကိုဖန်ဆင်းလိုက်ဒီကနေ့ဝင်ဟုတ်လိမ့်ကိုဟောကြပါလေအားလုံး6ရက်နေမှာဖန်ဆင်းပြီးတဲ့ခါကျတော့ဥပုံနေ့ကဘယ်ချိန်ကစလာတယ်လဲဒါကြောင့်ဘာဦးကျန်းအခန်းကြီးနေ့အငယ်1ကနေ3ဘာဦးကျန်းအခန်းကြီးနေ့အငယ်1ကနေ3ဟောကြပါလေငယ်1မှာဘုရားသခင်ခတ်သိမ်းသောအရာတွေကို6ရက်နေမှာအားလုံးဖန်ဆင်းလုပ်ပြီးတယ်ဒါကြောင့်ဘုရားသခင်တတ်မှတ်နေ့ရောက်တဲ့ခါကျတော့တဲ့ဘုရားသခင်သူ့ရဲ့အလုပ်တွေအားလုံးကနေလက်ဆတ်တလိုက်တယ်ပြညတရားကိုကျင့်ပွင့်ရအငယ်သုံးပါကြဘယ်လိုပြောလဲဥပုံနေ့မှာဘုရားသခင်ကကောင်းကြီးပေးတယ်တတမန်နေ့မှာတမန်တရားဘယ်လိုရှိလဲဆိုတာနေဝတ်စွာနေတဲ့စဉ်းစားဖို့ရတယ်ဒီကနေ့ပန်ရှင်းစီရယ်ပြညဘုရားရဲ့ခတ်သိမ်းသောຢာတွေကို6ရက်တည်းဖန်ဆင်းပြီးတတမန်နေ့ရောက်တဲ့ခါကျတော့နေဝတ်စွာနေတဲ့ကောင်းကြီးပေးတယ်ပန်ရှင်းစီရယ်တတမန်တရားဘယ်လိုရှိလဲဥပုံနေ့ဥပုံနေ့ဘယ်တော့မှစခဲ့တာလဲဥပုံနေ့ကဘာဥကစခဲ့တာဖြစ်ပါလားပြညတရားတပတ်မှာ9ရက်ဆိုတာဘုရားနေလာတယ်လေကဘာကြီးကိုဘုရားသခင်ဖန်ဆင်းတဲ့အချိန်ကအစာပြည့်နေတာဖြစ်ပါလေ။တရားဘယ်လိုရှိလဲဆိုတာ။တက္ကမလုံးမှာဗမာလဲတပတ်9ရက်
ပြည်ကလည်းတစ်ပတ်ခုနှစ်ရက်အင်္ဂလိပ်ကလည်းတစ်ပတ်ခုနှစ်ရက်ဟိုအမေရိကန်ကလည်းတစ်ပတ်ခုနှစ်ရက်ဘယ်ဟာနေရလဲဘယ်တော့ကနိုင်ငံတကာအစည်းအဝေးခေါ်ပြီးတော့ဆုံးဖြတ်ထားလဲဒီတောင်းနဲ့ပတ်သက်ပြီးတော့ကျွန်တော် World Book Encyclopedia ပြည်ရဲ့ကျွန်တော်တို့1964 edition အတွဲ20စာမျက်နှာ146မှာကျွန်တော်နည်းနည်းလေးဖတ်ပြကြပါမယ် The week is division of timesတပတ်ဆိုတာအချိန်ကိုစိတ်ပိုင်းထားတဲ့စိတ်ပိုင်းတစ်ခုဖြစ်ပါတယ် It includes 7 days တပတ်မှဆိုလို့ရှိရင်9ရက်ပါဝင်တယ် We do not know exactly how this man-made division of time came into being ဘယ်လိုလုပ်ပြီးတော့အဲ့ဒီတပတ်မှ9ရက်ဆိုတာဖြစ်ပေါ်လာတယ်ဆိုတာတော့ကျွန်တော်မသိပါဘူးတဲ့But the ancient Hebrews were among the first to use it. ကဘာပေါ်မှာပထမဦးဆုံးတပတ်ကို9ရက်အဖြစ်နဲ့စတင်အသုံးပြုခဲ့တဲ့လူမျိုးတွေကတော့ Hebrew လူမျိုးတွေအခု Israel လူမျိုးတွေဖြစ်ပါတယ်. The book of Genesis in the Bible says that the world was created in 6 days and 7 days or Sabbath wasDay of rest and worship. That's the money I got. I'm going to go to the